မင်္ဂလာပါအမမင်္ဂလာပါသမီးဟုတ်မဟုတ်ရဲ့နာမည်နဲ့အမအကျိုးဆောင်နာမည်လေးတစ်ချက်လောက်ပြောပြပါနော်ကျေးဇူးအင်ချမ်းမင်းအကျိုးဆောင်ပါအမအိုင်မြမနဲ့လက်တွဲလာတဲ့တခြားအိုင်မြမပေါ်အမြင်လေးတစ်ချက်လောက်ပြောပြပါရှင်ရမ်းအဆင်ပြေတယ်မာကြီးအေးအိုင်မြမကြောက်ပဲအဲ့တော့ပို့ပြီးတော့အတိုးတက်တယ်အမကြီးအရန်သဘောကျတယ်အိုင်မြမအခုလိုဖြစ်ကြပြကျေးဇူးပါနော်ကျေးဇူးပါသမီး